လုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ရှားရက်မှာတော့ EFL ကပ်လို့ခေါ်တဲ့ Carabao Cup ပြိုင်ပွဲရဲ့ Quarter Final ပွဲစဉ်တွေရှိတယ်။ Manchester United, Tottenham Hotspur, Arsenal, Man City တို့လိုအသင်းကြီးတွေတက်နေစေဖြစ်လို့ပြည်သက်တွေအနေနဲ့စိတ်ဝင်စားဖို့ရှိတယ်။ Quarter Final ပွဲစဉ်ဒုတိယနေ့အဖြစ် Everton အသင်းနဲ့ Manchester United တို့ရဲ့ထိပ်တိုက်ပွဲလည်းရှိတယ်။ Manchester United အသင်းကလက်ရှိမှာ Premier League မှာ Away from Home လို့ခေါ်တဲ့ Away ကွင်းရလက်အကောင်းဆုံးအသင်းဖြစ်ခြေစွမ်းပြနေတယ်။ Premier League မှာ10ပွဲဆက်နိုင်ထားတဲ့အချိန်တစ်ဖက်က Carlo Ancelotti ကလည်းအိမ်ကွင်းမှာကန်ရတဲ့ပွဲတိုင်းမှာရလက်ပြန်ကောင်းသလိုအိမ်ကွင်းပြည်သက်ရှိမှာပဲArsenal ရော Chelsea ကိုရောနိုင်ထားတယ်။ဂျာယက်မှာ Leicester ကိုနိုင်ထားတော့သူတို့ကတကယ်ပွဲကြီး၃ပွဲကိုသူတို့နိုင်ထားတာပါ။ဒီနေ့သိန်းကဒီနေ့ရာသီအတွင်းမှာ Everton ရဲ့ဂိုးတစင်ပတ်မှာ Manchester United က3ဂိုးတကူနဲ့နိုင်ထားတယ်။ဆိုတော့ Social အနေနဲ့နောက်ထပ်တစ်ကြိမ် repeat လုပ်နိုင်မှာပေါ့။ပထမဆုံးချိန်ဒီအဆင့်ကို Everton က West Ham နဲ့သူတို့တွေ့ပြီးတော့ 4-1 နဲ့နိုင်ပြီးတော့ဒီအဆင့်ကိုတက်လာတဲ့ချိန် United အသင်းကတော့ Brighton ကို3ဂိုးပြတ်နဲ့နိုင်ခဲ့တာပါ။နှစ်သင်းလုံးကတကယ်ကိုခြေစွမ်းပြတဲ့အဆင့်ပါ United ကဒီပြိုင်ပွဲမှာ9ချိန်ပိုဆွဲထားပြီး4ချိန်ရှုံးထားပါတယ်သူတို့နောက်ဆုံးရခဲ့တာက2016-19ခုနှစ်မှာ Jose Mourinho လက်ထက်မှာနိုင်ခဲ့တာပါဆိုတော့သူတို့အနေနဲ့ဘလို့ပုံစံမျိုးနဲ့အခြေအနေကောင်းအောင်လုပ်မလဲဆိုတာကိုစောင့်ကြည့်ရမယ် Everton ကတော့အမှတ်ပေးပြိုင်ပွဲတွေမှာရော FA Cup ပြိုင်ပွဲတွေမှာအောင်မြင်မှုအစဉ်လာတဲ့ရှိတဲ့အသင်းတစ်သင်းဖြစ်ပေမဲ့ထူးထူးခြားခြား League Cup လို့ခေါ်တဲ့ Carabao Cup ပြိုင်ပွဲမှာတော့လုံးဝကိုအောင်မြင်မှုမရှိတဲ့အသင်းပါဆိုတော့ဒီနှစ်သင်းရဲ့အခြေအနေခြေစွမ်းပိုင်းကိုအရင်ဆုံးလေ့လာကြည့်အောင်ပါ Manchester United အသင်းဟာSocial လက်ထက်မှာ Champion League ပွဲကထွက်လာပြီးခဲ့ကနေတဖြည်းဖြည်းနဲ့ရလက်တီကောင်းနေတယ်ယုံကြည်မှုတွေရနေတယ်ခြေစွမ်းပြကစားနေတယ်ကစားမတွေရဲ့ယုံကြည်မှုအပြည့်အဝရှိနေတယ်ဒါပေမဲ့ EFL ကပ်လို့ခေါ်တဲ့ Carabao Cup ဖြစ်လို့ဂျားရက်မှာလဲကန်ရမယ်ပွဲပတ်မှုဒဏ်ဒီကြောင့်အဓိကကစားမတွေအပြောင်းလဲကိုနှစ်သင်းလုံးကပြောင်းလဲဖို့ရှိတယ်။ Everton မှာတော့ဂိုးသမား Pickford နေရာမှာ Olsen ဖမ်းဖို့ရှိပြီးတော့ပြောင်းလဲတွေတွေးရနိုင်သလိုကွင်းလေတိုက်စစ်ပိုင်းတွေလည်းအပြောင်းလဲအချို့လုပ်နိုင်တယ်ဒါပေမဲ့ဒီပွဲပြီးရင်Semi Final အဆင့်တန်းမျိုးကိုရောက်မယ်ဝီမလီကွင်းကိုတွားကန်ရမယ့်အခြေအနေအိမ်ကွင်းပြည်သက်2000မှာကြီးရမယ့်အခြေအနေကြောင့်သူတို့အနေနဲ့အထူးကစားမှာအချို့ကိုလည်းမျှသုံးနိုင်ဖို့ရှိတယ် United ကတော့ဟိုတနေ့က Leeds United နဲ့ပွဲမှာ Fred Topany ကွင်းလေကိုသုံးတော့ဒီနေ့ဘက်မှာ Donny van de Beek နဲ့ဖို့ပါအတွေးကိုပြောင်းလဲသုံးနိုင်တယ်လို့ Juan Mata တို့လည်းပြောင်းလဲကစားနိုင်တယ်ဂိုးသမားကတော့ Dean Henderson ဖြစ်ဖို့ရှိပြီးတော့ Premier League မှာလူရှော်ကစားတော့ Alex Telles နဲ့ Harry Maguire နဲ့အတူတစ်ဖက်က Transib ဘာညာအပြောင်းလဲလုပ်လာနိုင်တယ် Wan-Bissaka ရဲ့နေရာကတော့ကစားမဲ့လူရှားတော့ Wan-Bissaka ပဲကစားဖို့များတယ်နောက်ကွင်းလယ်ပိုင်းမှာတော့ကျွန်တော်ပြောလို့ပေါ့ Bruno Fernandes ကိုတော့သူအပြောင်းလဲလုပ်ပါမလား Daniel James ကိုသူတို့သုံးကောင်းသုံးနိုင်ပြီးတော့ Mason Greenwood လည်းပါလာနိုင်ပြီးတော့ Edinson Cavani တို့ပွဲထွက်လာနိုင်တယ်လက်ရှိလူစင်းရအရန်ပဲဖြစ်ဖြစ်တိုက်စစ်ပိုင်းပဲဖြစ်နှစ်သင်းကတော့တိတ်ခွာမှာမဟုတ်ဘူးဒါပေမဲ့ Everton အသင်းအနေနဲ့ Premier League မှာအာသွန်ခွန်ဆိုင် pressure အပြည့်ကစားခဲ့တဲ့ပုံစံမျိုး United ကိုရောသူတို့စွမ်းဆောင်ပါမလားဒီနှစ်သင်းကအမှန်တိုင်းပြောရင် Everton ဟာ Manchester United ကိုဒီဘက်နောက်ပိုင်းပွဲစဉ်တွေမှာရလက်အဲ့လောက်ကြီးမကောင်းဘူးပြီးခဲ့တဲ့တနစ်ကျော်က Social က4-0နဲ့ရှုံးခဲ့တာကလွဲရင် United က Everton ကွင်းမှာအနည်းဆုံး9-9မနိုင်ရင်သေကစားထားတယ်နောက်ဆုံးနှစ်ပွဲမှာပြီးခဲ့နှစ်ကသေရဟိုးတနစ်ကျော်က4-0နဲ့ရှုံးပြီးတဲ့နောက်ပိုင်းမှာ1-1တပွဲသေကြပြီးတော့ဒီနေ့ရာသီတွေမှာ3-1နဲ့နိုင်ထားတယ်ဆိုတော့ head to head ရကြည့်ရင် Everton အနေနဲ့လက်ရှိမှာ United ကိုရှင်နိုင်ဖို့ခက်တယ်ဒီနှစ်သင်းက59ချိန်တွေ့ခဲ့ဘူးတယ်12ချိန်သေကြပြီးတော့ United က38ပွဲနိုင်ထားပြီးတော့ Everton က9ပွဲပဲနိုင်ထားတယ် overball ရရော head to head ရရော Social ရဲ့ United ကသားတယ်ဆိုတော့ဒီနေရာမှာကျွန်တော်တခုပြောချင်တာက Carlo Ancelotti နဲ့ Social နဲ့အားပြိုင်မဲ့ဒုတိယဖတ်ထူးလို့ခေါ်တဲ့ဒီပွဲမှာ Manchester United အနေနဲ့တကယ်ရော in diveအားတိုက်ကစားပါမလားဆိုတဲ့အချက်ပြီးခဲ့တဲ့ရာသီမှာ EFL ကရဲ့ Semi Final ဆင့်မှာ Manchester City ကိုရှုံးတယ် FA Cup မှာ Chelsea ကိုရှုံးတယ် Europa League မှာ Sevilla ကိုရှုံးပြီးတော့ Semi Final အဆင့်ရောက်ပြီးတော့မှလှည့်ပြန်ခဲ့ရတဲ့ Social အတွက်သူဟာ United နီးပြတယောက်အနေနဲ့အောင်မြင်မှုစုဖလားတစ်ခုကိုရယူပေးနိုင်သူဖြစ်တယ်ဆိုတဲ့ဟာကိုတတ်သိပြဖို့ဆိုရင်ဒီပြိုင်ပွဲဟာတကယ်ကိုအခွင့်ကောင်းပဲ။ဘာကြောင့်လဲဆိုတော့ဒီနေ့ရာသီ Manchester United ရဲ့ခြေစွမ်းဟာအမတန်ကောင်းတဲ့ခြေစွမ်းမျိုးဖြစ်တယ်။မနစ်ကထက်ပိုတည်ငြိမ်တဲ့တိုက်စစ်ခံစစ်ပိုမျှတလာတယ်။ဒီနှုန်းကလို့ sloppy goal တွေပေးနေရစေဖြစ်ပေမဲ့အသင်းဟာနည်းနည်းလေးပို balance ဖြစ်လာတယ်။ Bruno Fernandes ရဲ့ impact ပါဝင်ပတ်သက်မှုဒါအပြင်ကွင်းလေက Fred Topany Marty Popper ကသူကစားခွင့်ရတဲ့အခါမှာသူခြေစွမ်းပြနေလို့တစ်ဖက်က Bruno Fernandes အတိုက်စစ်ပိုင်းမှာ Edinson Cavani လည်းရှိနေပြီ။ဆိုတော့ဒီအချိန်မှာ
Manchester United အနေနဲ့ကစားမလူဆုံသည်ဖြစ်စေလူမဆုံသည်ဖြစ်စေဒီနေ့ပွဲမှာ Everton ကိုအသာစီးနဲ့ကစားနိုင်ပွဲရှိတယ်တခုပဲရှိတာက Everton ဘက်က Ancelotti အနေနဲ့လူဆုံထုတ်ကန်ခဲ့ရင်တော့ United အနေနဲ့ခက်ခဲနိုင်တယ်လက်လောအနေထားရ Everton အသင်းအနေနဲ့သူတို့တမိုင်းတစ်လျှောက်မှာဘယ်တုန်းကမှမအောင်မြင်ဘူးတဲ့ EFL ကပ်ကိုယူချင်စိတ်ရှိမှာတော့သိကြတယ် Carlo Ancelotti ဟာ Everton ကိုကင်တာပြီးခဲ့တဲ့နှစ်ဒီလိုအချိန်မှာတစ်နှစ်ပြည့်ပြီတစ်နှစ်တာကာလာတွေ up and down တွေအများကြီးရှိပေမဲ့ Premier League မှာတော့သူကလက်ရှိမှာရလက်ကောင်းနေတဲ့အခြေအနေမျိုးရှိတယ်ရလက်ပိုင်းတွေကောင်းတဲ့အချိန်မှာ United အနေနဲ့ Everton ကိုနိုင်ခဲ့တုန်းကသူတို့ခြေစွမ်းကျနေပြီးတော့ဇက်တိုက်ရှုံးပွဲတွေတီးပွဲတွေကြုံတဲ့အချိန်မှာ Everton နဲ့သွားကစားရတာဖြစ်တဲ့အတွက်ကြောင့်အခုအသင်းကြီး၃သင်းဖြစ်တဲ့ Leicester, Arsenal, Chelsea ၃ပွဲကိုနိုင်ထားပြီးတော့ယုံကြည်မှုတွေပြန်ရနေတဲ့ဒီအသင်းကိုရောဒီဒီချိန်မှာနိုင်ပါမလားဒါဟာအဓိက question ပဲ social အတွက် clever ဖြစ်ဖို့လိုတယ်ကစားတဲ့ပွဲတော်တော်များများမှာကိုယ့်ထက်တိုက်စစ်ပူကောင်းတဲ့အသင်းကိုယ့်ကိုတိုက်စစ်ဆင်မဲ့အသင်းတွေမှာတံပြန်တိုက်စစ်မှာ social ရဲ့အသင်းကကောင်းကောင်းအလုပ်ဖြစ်ပေမဲ့တကယ်တမ်းခံစစ်ကစားတဲ့အခါဂိုးတွေရပြီးတော့မှခံစစ်ကိုနည်းနည်းလေးပိတ်ကန်သွားတဲ့အသင်းတွေနဲ့ကြာရင် United နည်းနည်းလေးဒုက္ခရောက်နိုင်တယ်ဒါကအဓိကပြဿနာပေါ့ဆိုတော့ Everton ကဟိုတနေ့က Arsenal နဲ့ပွဲမှာ Yerry Mina ရဲ့ဥဆောင်ကိုရပြီးတော့မှတောက်လျှောက်ပိတ်ကန်ပြီးနိုင်သွားလို့ Chelsea နဲ့ပွဲမှာလည်းအိုက်တိုင်းပဲအနိုင်ကူးကိုထိန်းထားနိုင်တယ် Leicester ကိုလည်းအဝေးကွင်းမှာခြေစွမ်းပြပြီးတော့ဖိထားခံရပေမဲ့လည်းသူတို့အနေနဲ့ကောင်းကောင်းထိန်းကန်နိုင်တယ်ဒါဟာဒီနေ့ရာသီ Carlo Ancelotti အသင်းရဲ့အများကြီးတိုးတက်လာတဲ့ defensive ပိုင်းပဲကွင်းလယ်မှာ Alan ပြန်ပါလာဖို့ရှိပြီးတော့ Alan နဲ့ Doucouré တွဲမလား Tom Davis နဲ့ Doucouré တွဲမလားဘယ်သူပဲတွဲ Everton ကွင်းလယ်ကတောင်းတင်းပြီးသားပါဆိုတော့ Manchester United အနေနဲ့ Martin နဲ့တစ်ဖက်ကPaul Pogba, Donny van de Beek တို့အတွဲပွဲထွက်လာဖို့ရှိနိုင်တယ်ခြေစွမ်းရရောတိုက်စစ်ပိုင်းရရော Manchester United နဲ့ Everton ဟာတကယ်ကိုအပြန်အလှန်ရှိမဲ့ပွဲပါဂူဒီစင်ပတ်မှာရှိလို့ပြည်သက်ထောင်ဂျုံနဲ့အားပေးမှုအရှိန်နဲ့ Everton ဟာနိုင်ပွဲတွေရနေတဲ့အချိန် United ကလည်း Premier League ရဲ့အကောင်းဆုံးအဝေးကွင်းဖော်အသင်းဖြစ်ရှိနေတာပါအဝေးကွင်းရလက်အကောင်းဆုံးအသင်းနဲ့လက်ရှိရလက်ပြန်ကောင်းနေပြီးတော့ခြေစွမ်းပြနေပြီးတော့အိမ်ကွင်းမှာ Arsenal ရော Chelsea ရောနိုင်ထားပြီးတဲ့အသင်းနဲ့အားပြိုင်တဲ့အခါဘယ်သူနိုင်ရမယ်လို့ထင်ပါသလဲပြည်သက်တွေကရောဘယ်လိုမျိုးမြင်ပြီးလဲ head to head ရရော Everton က Manchester United ကိုမတာပေမဲ့သူတို့ရဲ့နောက်ဆုံး၄ပွဲဆက်ရှုံးပွဲမရှိကစားထားတယ်နောက်ဆုံး၃ပွဲဆက်နိုင်ထားတယ်29ပွဲဆက် Everton ဟာအိမ်ကွင်းမှာကစားရတဲ့ပွဲမှာ Manchester United ကိုသူတို့က9ပွဲပဲနိုင်ထားပြီးတော့9ပွဲတည်18ပွဲရှုံးထားတဲ့အခြေအနေဟာသူတို့အတွက်တော့6ချားစရာရှိနိုင်တယ်ဒါပေမဲ့ပွဲချက်ကာလတွေကြောင့်လူအပြောင်းလဲတွေလုံနိုင်တဲ့အခြေအနေကြောင့် United အနေနဲ့ကောင်းကောင်းကြီးတို့အပြောင်းလဲလုပ်နိုင်လို့ပွဲကတော့မထင်မှတ်ပဲပွဲကောင်းတစ်ပွဲဖြစ်နိုင်တယ်တတိထားရမှာကဒီပွဲဟာမိနစ်90ပြည့်သွားရင်အချိန်ပိုမရှိဘဲနဲ့ပယ်နတီအဆုံးဖြတ်စက္ကန့်ရမှာဖြစ်တယ်ဒီအတွက်ကြောင့်နှစ်သင်းလုံးနေနဲ့လဲတကယ်လို့များပယ်နတီရောက်သွားခဲ့ရင်ကြိုတင်ပြင်ဆင်သွားနိုင်တဲ့အချက်မျိုးတွေရှိတယ်ဆိုတော့ဒါက EFL ကရဲ့ဘဒူးနဲ့ပွဲစဉ်တွေရဲ့ကျွန်တော် UK မှာဆိုတော့8နာရီမြန်မာစံတော်ချိန်နနက်2နာရီခွဲမှာကံမဲ့ပွဲပါဒါ United အနေနဲ့ EFL ကမှာ9ချိန်ချန်ပီယံဖြစ်မှုတဲ့ Jose Mourinho နဲ့အတူ2016-19ခုနှစ်မှာသူတို့အနေနဲ့နောက်ဆုံးပိုဆွဲခဲ့တယ်တစ်ချိန်တည်းမှာပဲကံမဲ့ပွဲမှာ Stoke City နဲ့ Tottenham Hotspur တို့ရဲ့ပွဲရှိတယ် Stoke အနေနဲ့လက်ရှိမှာဘယ်လောက်ကြီးကောင်းမှဖြစ်ဖြစ် Spurs အသင်းကိုရှင်နိုင်ဖို့ခက်တယ်ပြီးခဲ့တဲ့အဆင့်မှာ Stoke City အသင်းက Aston Villa ကိုကြော်ဖြတ်လာပေမဲ့ Spurs ကိုရောသူတို့အိမ်ကွင်းမှာလက်ခံနိုင်ပါမလား Stoke က Championship မှာအဆင့်9နေရာမှာရှိပါတယ်အိမ်ကွင်းရလက်ကတော့အရန်ကြီးတော့မကောင်းတဲ့အသင်းတွေမှာပါတယ် Spurs အနေနဲ့အခုကျွန်တော်တို့ကြည့်ထားတဲ့အချိန်မှာဒီပြိုင်ပွဲမှာသူတို့က4ချိန်ပိုဆွဲထားပြီးတော့2009-2008သူတို့ကလပ်အသင်းနောက်ဆုံးစူဖလာရခဲ့တဲ့ပြိုင်ပွဲပါဆိုတော့ Spurs အတွက်စူဖလာတွေကိုအများကြီးလိုဖို့လုပ်နေတဲ့အချိန်ပြီးခဲ့တဲ့ဆက်မှာ Chelsea ကိုပယ်နတီဆုံးဖြတ်နဲ့နိုင်ပြီးဒီစစ်ကိုတက်ထားတော့ Jose Mourinho အတွက်ယုံကြည်မှုအတိုင်းအတာတစ်ခုရှိတယ်ဒါပေမဲ့ Leicester City ကိုရှုံးခဲ့တာပြီးခဲ့တဲ့ Giant မှာ Liverpool ကို Anfield မှာရှုံးခဲ့တာက Spurs အသင်းအတွက်နည်းနည်းလေးဆက်ပတ်ဖြစ်သွားတယ်ခြေစွမ်းရတော့ Spurs မှာ energy အပြည့်ကစားမအင်အားအပြည့်စုံရှိတယ် Stoke City ရဲ့ကွင်းမှာဖြစ်လို့ပွဲချက်ကစားရနိုင်လို့ထင်ရပေမဲ့တကယ်တမ်းကျတော့ Stoke အနေနဲ့ Spurs ကိုရှင်နိုင်ဖို့ခက်ပါတယ်သူပြည့် Mourinho အနေနဲ့ဒီစူဖလာတွေကိုအဓိကပြစ်မှတ်ထားနေတဲ့အချိန်ဒီဖလားဟာသူ့အတွက်အကောင်းဆုံးအခွင့်အရေးပါမော်ရီညိုဟာသူစတင်ရောက်တဲ့အသင်းတိုင်းမှာလီဖလားကိုယူလေးရှိတဲ့မှတ်တမ်းကောင်းကိုပိုင်ဆိုင်ထားတဲ့အတွက်ဒီပြိုင်ပွဲဟာမော်ရီညိုတဲ့အဓိက first choice ဖြစ်လာနိုင်တယ်ဒါကြောင့်ဒီပွဲကလည်းအမှတ်တိုင်းပြောရင်ကြိတ်နေရှိနိုင်တဲ့ပွဲပါဒီပွဲကတော့မြန်မာစံတော်ချိန်ည7:00နာရီမှာကံမှာပါတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့လီဖလားပြိုင်ပွဲရဲ့ quarter final ပွဲစဉ်ပါ Stoke City နဲ့ Tottenham Hotspur ဘယ်သူနိုင်ရပြီး Jose Mourinho ရဲ့အသင်းကရော job done အဖြစ်နောက်ဆင့်တက်နိုင်မလား Ancelotti နဲ့ Solskjaer တို့ပြိုင်မဲ့ Everton နဲ့ Manchester United ပုံမှာရောဘယ်လိုရလဒ်မျိုးထွက်မလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ